အားလုံးမင်္ဂလာပါကြကြရဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါရင်ဒီနေ့မှာတော့ကြကြနောက်ဆုံးတင်ထားတဲ့ 200k ဝေးဝင်တာဘယ်သူလဲဆိုတော့ပြပြသွားဖြစ်ပါတယ်နောက်ပြီးတော့ကျွန်တော် BY နဲ့ဆော်ထားရဲ့အာ BO လေးကိုပေါ့နော်ကျွန်တော်ဟာတာဖြစ်နေလေတင်ပေးရဖြစ်ပါတယ်ဆိုတော့ဆော့ကြည့်ပြကြပါဦး BO ထမပါခင်ရောဒါကိုပါလာကြည့်ပြကြပါဦးဒီမှာဆိုလို့ရှိပါတယ်ဒါပဲโอเคကျွန်တော်ဒီမှာ Friendly Campaign ဆိုရရအကျွန်တော်တကယ်လို့အဆင်ပြေရပါတယ်အဖေကမေးဆိုရှိတော့ unfriend ရောလို့ဖြစ်ပါ යි ခင်ဗျအဲကြရင်တော့အဲ့လိုကြီးတမင်လောက်ကြတော့မဟုတ်ပါဘူးအကိစ္စအချင်းကြောင့်ရှိကျွန်တော်ပြန်လက်ခံပေးမယ်ပြသည်လားအဲ့လိုမျိုးကျွန်တော်လူအရင်ပြည်နေဆိုရင်ချင်းကြရင်အရင် item ဖြစ်တူရောကျွန်တော် unfriend ခံလို့လိုက်ပါ යි အကိင်းနေပါ යි ပြန်ဆော်ရဆိုရှိကျွန်တော်ပြန်ပြလို့ရ යි ပါတော့သာဆိုမေးကြီးဆော်ပါ යි ဆက်တော့ bless လာဆော်ပါ යි ခင်ဗျအဲ့ကျွန်တော်ညာပိုင်းကြီးဆော်ဖြစ်ပါ යි ခင်ဗျ like of the future အကြဝင်းနာကားရိုဘော့ဆရာလိုက်ဟုတ်ပါခင်ဗျာဟုတ်ပါမယ်ပြင်လို့ပါကာ CDH LLM BIA အဲ့တော့ BB ခူအ BB ခူအအခုအဘယ်လိုလဲ CJ J 0175ZF အပြည့်စုပါကတ်အပြည့် Unlucky Reset တပြည့်ကြာတပြည့် Blue Bear အဲ့တော့ Brave 67အဲ့ကောင်ဟိန်းကောင်ဟိန်း FA ရောဝါရီယာဆန်ဟဲ့ bye bye မိတကခေါ်ဒီရောင်ကြီးသူကပါပြောရှာတကဝေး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 မိယာမိယာဆက်ဆက်မနေမလားခဏဆက်မနေဟုတ်ပြီဆက်ရမှာလားဆက်ရမှာခဏနော်ဆက်ဆောင်ဆက်ဆောင်จะซ่าบีล่ะอะบีไว้ล่ะอะบีไว้ไปล่ะโอเคซ่าเรามั้ยเนี่ยโอเคๆโอเคดีไปเป็นซ่าอีกอ่ะเพ้รองผิดแจ้งบอกอ่ะเดี๋ยวจ้ะอ่ะปาร์ตี้ซ่ามาจอยได้ป่ะอะบีจองซ่าอีกแล้วซูรูจอยมีซ่าอีกอ่ะมายามีล่ะมาดีมาปอเลยมาดีซ่าเนี่ยล่ะအဲ့3မိနစ်ကျန်သေးရေ။ဟာဒီနေဦးလား။ Okay မချကြည့်ဘူး။ Okay မချကြည့်ဘူး။ကြာကြောပြန်ပါလား။ကြောပြန်ပါလား။ဟာကျွန်တော်မပြိုင်ဘူး။ကျွန်တော်မပြိုင်ဘူး။ဒီဗီဒီယိုဒီဗီဒီယိုဘကောဝါဆို။ချမတ်နီယောကောကအဲ့ဂျန်ဒူဝင်ပြီဆိုရင်ရောအဲ့အညကောထပ်ပြန်မှာ။အဲ့ဂျန်ဒူဝင်နေတော့မရှိဘူး။အာချက်မှာအရင်နိုင်ရသူကပေါ်လာတယ်။အာချက်မှာအရင်ဘေးဘီအဲ့ဒီကမစိုးတော့ဘူးကွာ။ဘယ်ကြောက်ရမလဲမသိဘူး။ချက်ချာတော့ကလည်းလိုက်ပါမယ်။အိုးဘေးကြောက်သွားကြပြီ။အာမမီယောအရှာတယောက်ကြီးကဘာဝင်နေလားလို့အုပ်ပါ။အိုးတေတော့မို့။ဟုတ်တယ်။ရောရှုံးပြီးပြေပန်းပြေပန်း။ဘောပလီယာဘောပလီယာဗမာမူဒီကျွန်တော်တို့ကျန်နေကြပြီလားကျန်ပြန်နေကြခင်ဗျာနော်အေးဘယ်မှနာအော်ဘီဘရိုရှောင်းတော့မယ်ကျန်နေတော့မှာတော့ရောတော့ရောဒီတော့ပန်းဝင်သွားတယ်ကျေးဇူးတော်ပါတော့တူတူရပါတယ်ဘယ်လိုလဲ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 ဘယ်လိုလ
我就不表了，你不表你不，激动死先人骗一下我了，先骗一下我了，激动不？俺骗，再来俺就俺骗我，俺们啊，这边你要没骗我哥就去哪里？为啥都表示我？他妈的！我比你来着。哦，不读奶奶了，不读奶奶。困难了吧嘞？是啊，你个班主任又走太多。好了。对面有讲一家娃娃的，啊，不是把手都卡了吧嘞？比比困难。啊，不是啥呢？不是啥呢？啊，我嘛问来多些的话。我也啥比有比样比歪，啊，我嘛啥样？哈哈，等下。老不就玩，等哪玩？不如老全变变你了，这样我脾气来不过脚了，脾气不能让奶奶的。啊，脾气过啊，今天嘛是啷么的？姐，碰那转下东西的嘛，都不看啷么的？也没了，也没了。Hello。好。是。啊，脾气过的嘛 ，DL DL 完，所以要搞脾气过的，看没？啊，不是发生问题了，姐。不如老全变变你了。对的，我不变什么。我不嘛回来都来洗的哟。我嘛回来路也没人，这变你们变了呀，我他妈的没变过。这家长多难玩。对。啊，爸嘞，爸他妈都哪段读了嘞？也还说了 ，OK 嘞。变变了，变变了。OK。然后，头老讲，看到头老讲变变。OK， 啥？俺俩 IT 表里边嘞，真的，太棒了，你妈的衣服真变了。俺那个白龙鸟龙地叫个，在哪地方？俺那个的白龙鸟。有。肯定会进来。俺那手里的啦，俺西安的地瓜都玩了，哎，爸妈没弄，三的那个不是，我表姐玩的，多大几年嘛？俺是被你养那缸，是被你养那缸了。俺现在陪我呀。我睡下，是被你养，叫我等下人多那么便宜哦。是被你养，我可以啥？money again， 嗯，怎么 money again？ 来来，你怎么 money？ 啊，都叫我不读的，你怎么 money 的 ？Jelly Jelly 哪样 ？Jelly， 哎 ，Jelly 嘛不如不聊了，让阿姑。好了，哦 ，sorry sorry。Jelly， 哦喂，我们这边是交换一家一半年，这边来的，啊，你搞我应该陪他嘛？都把别人的。那工作在外头的，只能让看他凶。马兵路家里头的呢？不对不？这个不对。你跟你讲，你跟你讲啊。你问哪里？你好，北美的。啊啊，是吗？看啦，哪样都耶，哪样都你要吃来做的。啊，大部分人，大部分人。就那里条片的，就是那家。啊，给弟弟来不起来。来，你叫我上来的 ，OK？ 第二块不？哦，第二块怎么好不哩？那要弄那也是费嘛。那也忙，不个百度那也要玩，不用加。我第二车在干啥 ？BB cool 啊 ，probably 啊 ，L。那样那样，就是那不会说来呗，就是那不会说来，就是你要干那个，那不会说别的来着。round 那酷楼别来着嘛，那不会嘛 BB cool 那个，那不会嘛干 probably 那个，大家你要楼别去买。哦，家务吧嘞，你说奶奶问我妈妈啦 ？Yeah，OK，OK，OK。我昨天在问我妈的。哎，啊，叫我先问奶奶们啦，说你说奶奶。你帮我看哪里用的 ？OK。啊，我不叫你啊，我不叫你，要叫你阿明克里了。明克里吧 ，OK。我家母也得 OK。啊，本来嘛，专业表吧 ，OK。OK， 表吧没 OK。家务专业吧没 OK。你问了，我看到你上班，来你家你录吧 OK。我来家你来没家录吧 OK。我来不？走嘞。啊，不嘛好啊。啊，对对，白老对。咋啦弟呀？喏。还叫啥嘛？那个。OK， 下一位，别搞别下一位。叫俺爷不走吗？我的天！
โอเคดูนั่นไล่บาบิคเนี่ยโอเคใหญ่เนาะเนี่ยปูปูยายะต่อจอดูนั่นดา5,000ลองพี่ไปอกูอกองปลงซ่อบาบิ It's okay yeah บีกัว It's okay yeahโอเคဒီမှာဆိုလို့ရှိရင် view ကလည်း is okay လို့ပြောပါတော့အခုကျွန်တော်ပြီးလို့မြင်သေးတာကတော့ရှင်းမပြောထားသေးပါပဲအဆိုတော့ gateway update တွေကိုသိအောင်လို့လည်း channel လေးကို join မိထားကြပါအောင်ဗျာနောက်ပြီးတော့ gateway ကလည်းဒီ channel မှာခဏလောက်တာကြောင့်မလို့ကျွန်တော် channel link ကို comment နဲ့ description မှာချပေးထားပါမယ်ဆိုတော့အားလုံးပဲအဆုံးတတိယ show ပေးတဲ့ကျေးဇူးတင်ပါတယ်အားဒီပေါ့ဒါကကျွန်တော်ရဲ့ view လေးလုပ်ပေးထားတာပါကျွန်တော်သဘောကျလို့ထည့်ပေးလိုက်ပါမယ်အားလုံးကျေးဇူးတင်ပါတယ်အားလုံးပဲတတား